Hello အားလုံးမင်္ဂလာပါကျမရဲ့ကိုချက်ကိုကြိုက်ဘလော့လေးရနေပြန်လဲကျေးဇူးလိုက်ပါရရှင်ဒီနေ့မှာတော့ကျမကចောင်းပိတ်လို့အိမ်ပြန်လာရင်းနဲ့ဝိတ်ချဖို့တွေ့ထားရင်းနဲ့ပေါ့နော်ကျမ something to eat လာပါတယ်ဆိုတော့ကျမလည်းအိမ်မှာဘာမုန်နေလောက်စားဖို့ရှိလဲဆိုတော့လိုက်ရှာတာပေါ့အဲ့တော့လိုက်ရှာရင်းနဲ့ကျမဘာတွေ့သွားလဲဆိုတော့ကောင်းညမုံလေးတက်တက်တွေ့ပါတယ်ဆိုတော့အဲ့ဒါကျမလည်းကျမကောင်းညမုံနဲ့ဘာလို့စားမလဲစဉ်းစားရင်းနဲ့ကျမနီးကျမဟန်နဲ့ကြော်တဲ့မုံလက်ကောက်ကြော်လေးလှုပ်ရှားလိုက်ပါတယ်တကယ်မုံလက်ကောက်နဲ့တော့တိတ်တော့မတူဘူးပေါ့နော်လုံနီးကတော့အရန်လက်ခတ်တလို့အရန်လေးလွယ်ကူမြန်ဆန်စွာနဲ့ကြော်စားလို့ရပါတယ်ကောင်းညမုံကိုကောင်းညမုံနဲ့ပေါ့နော်ရေကိုချိန်ကြီးထည့်လိုက်ရုံပါပဲဘာရဲသားမှလည်းထည့်စရာမလိုပါဘူးရှင်သူ့ကိုပေါ့နော်ကြော်ပြီးလို့ရှိရင်သူနဲ့တွဲဖက်စားတော့ရမယ်ထညက်ကလည်းလိုပါတယ်အဲ့တော့ကျမသူနဲ့တွဲဖက်စားတော့ဖို့အတွက်ထညက်ရည်လုပ်ဖို့အတွက်အိမ်မှာရှိတဲ့ထညက်အဖြူလေးကိုပဲသုံးလိုက်ပါတယ်ကဲထညက်ဖြူလေးကိုနည်းနည်းဒီပြည့်ကျဲအချိန်ညှိပြီးတော့ချလိုက်မယ်ပြီးလို့ရှိရင်တော့တကယ်မလို့ကောက်တော့မကောင်းဘူးကျမအတွက်တော့အရန်ကောင်းအရန်ကြိုက်ပါတယ်ခုလိုမျိုးအချိန်ပေးပြီးကြည့်တဲ့အတွက်အားလုံးကိုကျေးဇူးရမ်းတင်ပါတယ်ရှင်ဘိုင်ဘိုင်